3 ရောင်ချေ3ရောင်ရိုက်ဖို့အတွက်ချိန်တဲ့ကံမှာအရင်ဆုံးပေါ့နော်ပထမဆုံးပေါ်ရောင်အတွက်ပေါ်ရောင်အတွက်ကိုရင်ချေပေါ်ပေါ်ချိန်အောင်ပေါ့နော်ပထမဆုံးချိန်မယ်ပြီးရင်ဒီဒီငောက်တိုင်းနဲ့ချုပ啊你啊你喏好的啦嗯好像啊别啊所以他妈的不不对信仰信仰也不对我吹你外面喏好个是古罗好嘛对那个他喏好个是古嘛对那个他的因为我妈对那个他的你你要么啊那都不来没那不的啊手机不要吹嘛喏手机不要တဲ့ွားပြီဆိုရင်ဒီမှာချိန်ထားတာတဲ့ွားပြီဆိုရင်ဒီမှာတစ်ခါချုပ်ထိုးပေါက်လာတို့လည်းခေါက်ချုပ်မှာနော်တော့စာရမ်းနေဆိုတော့ရန်တိကျစရာတော့မလိုဘူးပုံတပ်ပုံနေရိုက်မယ်ဆိုရင်တော့စကီယာတိတိလေးတခုတော့ယူရွှေလို့မရဘူးเนาะအခုကတော့ဒီမှာလည်းတိကျပါပဲရွှေဘူးเนาะပုံနေဆိုရင်တော့ပို့ပြီးအนุဆက်ရရတာဒီမှာချုပ်ပြီးပါပြီပြီးရင်ဒီအပေါ်ကိုဒီတိုင်းနောက်ကတိုင်းနဲ့ပေါင်းနဲ့တစ်ခေါက်ပြန်ချုပ်နောက်ကတိုင်းနဲ့ပေါင်းနဲ့တစ်ခေါက်ချုပ ကျွန်တော်တို့ခုံနေရတော့ရှေ့တိုင်းနောက်တိုင်းဆိုတော့အဲ့လိုသွားတာပေါ့နော်တချို့ကတော့ဒီရှေ့ကိုဆွတ်ယုံမဲ့လို့မဆောင်တစ်ခုပေါ့နော်မဆောင်တစ်ခုဆိုရင်စီကြိုးခေကြိုးဒီကအောက်နေနေရှော့ခြင်းအိုက်တက်တယ်ပဲတဲ့ပဲရှော့လိုက်တာပေါ့နော်ဟာဒါတော့ဟိုဒီအောက်ဆုံးစာတန်းကိုအောက်ကိုနည်းနည်းလေးရှော့ရိုက်ခြင်းလို့အောက်ဒီဇိုင်းကိုရှော့လိုက်တာနော်။ပေါင်းပါရှော့လိုက်တာ။ပြီးတော့မှကျွန်တော်ဒီမှာတစ်ခါပြန်ချုပ်မယ်။ဒါဆိုရင်3ရောင်အတွက်ဝင်လာ။ပူလိုက်တာ။ဘယ်ပူလဲ။နောက်ဆုံးတစ်ခုအပြာရောင်အတွက်ပေါင်းမို့နော်အဲ့လိုပဲအောက်ကစာရွက်ကိုတော့ရွေးမသွားကြည့်နော်စာရွက်မရွေးသွားရင်ဟောချိန်တာအကုန်လုံးချိန်ရအောင်